မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖုန်းတန်မကြားဖြစ်နေတယ်ဖုန်းအတန်တိုးနေတယ်လို့ပြောတဲ့မိတ်ဆွေတွေအတွက်ဖုန်းအတန်ကိုချဲ့လို့ရမယ် application ကောင်းတစ်ခုကိုမိတ်ဆွေတို့မျှဝေမှာဖြစ်ပါတယ်ဒီ application အဖြစ်မိတ်ဆွေတို့ရဲ့ဖုန်းထဲကို install သွင်းပြီးအသုံးပြုလိုက်တဲ့အခါဖုန်းတန်အလွန်ကျဲသွားတဲ့အတွက်ကြောင့်သတိထားပြီးတော့ speaker မကွဲအောင်သုံးဖို့လိုပါတယ်ခင်ဗျာapplication လေးကိုလိုချင်နေဆိုရင်တော့ကျွန်တော်တို့ပထမဆုံး Google Play Store ကိုသွားမှာဖြစ်ပါတယ်။ဟောဒီ application လေးတွေရှာတဲ့ search box နေရာမှာကျွန်တော်တို့က Ballon Booster လို့ရိုက်ပြီးတော့ရှာမှာဖြစ်ပါတယ်ခင်ဗျာ။ Ballon Booster လို့ရိုက်ရှာလိုက်ပါ။ဒီ application လေးဖြစ်ပါတယ်ခင်ဗျာ။ install သွင်းရမှာဖြစ်ပါတယ်။ install သွင်းလိုက်ပါ။ install သွင်းချိန်မှာတော့ခဏလောက်စောင့်အောင်မှာဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲကို Ballon Booster application ဟာ install သွင်းနေဖြစ်ပါတယ်ဖုန်းတန်ရှယ်တဲ့နေရာမှာတော့အလွန်ကောင်းမွန်တဲ့ software တစ်ခုဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေရာမှာ open ကိုနှိပ်မယ်ဆိုရင် application စီကိုတန်းရောက်သွားမှာဖြစ်ပါတယ်ကျွန်တော် back key နဲ့ပဲပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြောင်းမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ဖုန်းထဲကို application ရောက်နေပါပြီ application ထဲကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဒီပေါ်က setting ကိုဝင်လိုက်ပါခင်ဗျာပြီးရင်ဒီအောက်မှာလည်းပဲ setting လို့ရေးထားပါတယ်အဲ့ဒီ setting နေရာကိုတစ်ခါထပ်ပြီးတော့ဝင်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာကိုဝင်လိုက်ပါခင်ဗျာကိုကြိုက်တဲ့ရာခိုင်နှုန်းမှာထားပါကျွန်တော်တော့80မှာထားလိုက်ပါတယ်တကယ်တော့40လောက်ထားရင်လည်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဒီပုံစံမျိုးမြင်ရမှာဖြစ်ပါတယ်အောက်က boot ဆိုတဲ့ဟာလေးကိုရွှေ့လိုက်ပါဒါဆိုရင်ကျွန်တော်တို့80ရာခိုင်နှုန်းကျွန်တော်တို့သတ်မှတ်ထားတဲ့80ရာခိုင်နှုန်းမှာရှိနေမှာဖြစ်ပါတယ်အကယ်ပြန်သတ်မှတ်ခြင်းလဲဆိုရင် setting ထဲကိုဝင်ကျွန်တော်တို့ရာခိုင်နှုန်းကိုပြောင်းလို့ရပါတယ်ပြီးရင်ကျွန်တော်တို့အောက်က boot ဆိုတဲ့နေရာကိုကျွန်တော်တို့သတ်မှတ်ထားတဲ့ရာခိုင်နှုန်းကျွန်တော်တို့သတ်မှတ်ထားတဲ့ရာခိုင်နှုန်းပဲသူကဖော်ပြမှာဖြစ်ပါတယ်ဒီဘောကတော့ကျွန်တော်တို့ဖုန်းရဲ့ဘောလုံးဖြစ်ပါတယ်ဒါကတော့ကိုဖုန်းဘောလုံးကိုကိုယ့်ဟာကိုအတူအချက်လုပ်ယူလို့ရပါတယ်ခင်ဗျာစတန်ထဲကိုသွားပါကိုကြိုက်တယ်လို့အတန်ကိုပြောင်းလဲလုပ်လို့ရပါတယ်ကျွန်တော်40ရာခိုင်နှုန်းထားမှာဖြစ်ပါတယ်40ဆိုရင်တောင်းအတော်ဖုန်းတန်ဟာကျယ်နေဖြစ်ပါတယ်ခင်ဗျာစတင်ချိန်ပြီးပြီဆိုရင်တော့ပြန်ထွက်လို့ရပါပြီဟုတ်ကဲ့ဒီလိုဒါဆိုရင်တော့ကျွန်တော်ဖုန်းထဲမှာ Ballon Booster application က on နေဖြစ်ပါတယ်ခင်ဗျာဖုန်းတန်အလွန်ကျဲပါတယ်ဒါကြောင့်မို့လို့40ရာခိုင်နှုန်းလောက်ကိုပဲထားဖို့ကျွန်တော်အကြံဉာဏ်ပေးလိုပါတယ်ဟုတ်ကဲ့မိတ်ဆွေတို့ဖုန်းတန်မကြားဖုန်းတန်တိုးနေတဲ့မိတ်ဆွေများအတွက်ဒီကနေ့ဖို့ဒီ application ကိုအသုံးပြုနည်းကျွန်တော်မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်လည်းပဲအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲချမ်းသာချမ်းမြေ့ကြပါစေခင်ဗျာ